ကျွန်တော်ဒီနေ့မှာတော့ကြက်တရက်ဒီတစ်နက်နဲ့ချင်မောင်ရွက်ချင်းချက်ပါမယ်အရင်ဆုံးကြက်သွန်ဖြူနေခြင်းလေးကိုကြိတ်ဖို့လုပ်ပါမယ်ကြိတ်လို့လွယ်အောင်လို့ကြက်သွန်တွေကိုအနေတော်လှီးပါမယ်ချင်းကိုအခွန်ခွာပြီးဓာပြရိုက်ပါမယ်ကြက်သွန်ဖြူကိုလည်းဓာပြရိုက်မယ်ရအောင်လို့ကြိတ်ပေးပါမယ်ကြိတ်ပြီးသွားရင်တော့ငရုတ်သီးလေးတွေကိုလှီးထားမယ်နနမင်းကိုပပလှီးမယ်ကြက်ပေါင်တို့အတောင်ပံတို့ကိုတော့ဓားလေးပဲမှုန်းပြီးထည့်ပါမယ်ကြက်သားကိုအနေတော်လေးတွေလှီးပါမယ်အခုဆိုရင်တော့ကြက်သားကိုရတာနေပါမယ်မြုပ်ကောင်းမှုထည့်မယ်စားနည်းနည်းထည့်မယ်အင်္ဂါမုတ်နည်းနည်းထည့်မယ်တကြားနည်းနည်းထည့်မယ်ငမ်းပြားရေးထည့်မယ်မဆလာထည့်မယ်ပြတ်သီးတနက်လေးထည့်ပြီးရတာနေပါမယ်စီကိုလိုအပ်တဲ့လောက်ထည့်မယ်နည်းနည်းမို့နည်းနည်းထည့်မယ်ကြိတ်ထားတဲ့ကြက်သွန်ဖြူနေခြင်းထည့်မယ်အနံလေးမွေးလာတဲ့အထိစီတက်ပေးပါမယ်ပြီးရင်တော့ငရုတ်သီးနှစ်လေးထည့်မယ်
တာအတွက်မြို့သီးစိမ်းလေးနဲ့နန်းနန်းပင်ထည့်မယ်ရေလေးနည်းနည်းထည့်မယ်ပြီးရင်တော့ရေကန်းတဲ့အထိချက်ထားလိုက်ပါမယ်ချင်းမောင်ရက်ချင်းချက်ဖို့အတွက်ချင်းမောင်ရက်တွေကိုခြွေပါမယ်မကြီးနဲ့ရအောင်လို့မကြီးလေးကိုရေစိမ်ထားပါမယ်စီနည်းနည်းထည့်မယ်နမင်းမုတ်ထည့်မယ်ပြီးရင်ကြက်စုံဖြူနေချင်းကြိတ်ထားတာလေးထည့်မယ်ငရုတ်နဲ့နည်းနည်းထည့်မယ်နည်းနည်းထည့်ပါမယ်ချင်းမောင်ရက်ထည့်မယ်မြင့်ချိုထည့်ပါမယ်ပြီးရင်တော့မကြီးအနှစ်ထည့်ပါရေကိုလိုအပ်သလောက်ထည့်ပါဟင်းခမ်းမုတ်ထည့်မယ်ကြားနည်းနည်းထည့်မယ်ညံ့များရေးထည့်မယ်အခုဆိုရင်တော့ချင်းမောင်ရက်ချင်းရပါပြီခင်ဗျာစက်သားလေးလဲနူးပြီးရေလဲခမ်းပြီဆိုရင်တော့ရပါပြီ
အရသာရှိလာတဲ့စက်သားတရက်ဒီတစ်နက်ချက်လေးလည်းရပါပြီခင်ဗျာ